Eri Tango Yang, the Goniga, Italy Langame, Yataji the Den, Kayi the Gadia, those in a corner, Bania Ballet, Dibuda Maki the Se, Erima, Taliga, Sen, Apega, those Apega. Adatafa Ariman now so Lamadi Leja Naga Abimani Ari Buddha being the Yetajiga see Nama Ome Langoni Bad Langoni le Ari Langoni de Yetaga Wendoya Karen so Yetaha Ari Langoni Psayan Sangamne Minise Allah Psay Hobe Piatwasame Ari Nima Pamo Sasha Janya Pama Yetaji le Jong Mount le Wendoya Hobega Tramalarobo Yetaji Piao Songabi Yetaji He the Balag Badwa Daya those there Cornaya Balag Badwa Ada Italy Suyaga Piao Chimala Piao Duan Lo Yeta Laisha Maduro Ara Tia those that could not keep it Suaga at the Yoji by Yoji at the Yoji Bay Eddie Omen Langoji a bit young pop Yetana a bit young no like be Banacone Dagaye Tagoya Naze Gone the get Pia Ba Ari Pia the girl Pia the Gabalo don't go about it the Gisa The Bonga Sara Lamho Bama the Piabada Yatagia Ara Nilaita Lize Nejadwa Balau Jadwale Lize Nejada Makona Yatajiga Joe Nepiam Mount Labiami Kayize Nia Dong the Konya Akolum Palade Ahozia Gaunaga Balesodo Kive Diga Nago Ayuebe Ayu Piauyala Ada Bianduido Akona Divya Buddha Makwada Naga Sene Afega Longze Ada Abin Loga Balausibile Lizene Nane Javi Soda Kali Balasi Ayuega Honakalega Ngazene Nane Pitabi I don't know, other than me, Pidachima, Piga at that those of us did. Yet Hajin, Yamba La Conanga, Sabinle, Masibu, Yabida, Dangibe. Ah, Kalimali, Mejido, Monsayan, Langone, Monsayan, Yatola, Droga Babio, Sangamane Betjageda, Abdinga Balasinibile, Les and Nane. Are you a Piala? Ayue Mabiamu Umaduabu Ericisa Gula Tamagama Tiba Biasin and Siwi Tayabade Elo Chia Gavama Kuku Pitabi Banacole Gogu Pitepo Adan and Tiba Biasin and Siwi Taydo Digisa Bale Lochiledo Droga Bas Hompia Lesura Gabama Matano, Gabama, Mao, Mana, Mede, Ache Mede, Nea, Sodia, Mare, Gabama, Mao, Mana, Mede, Ache Mede, Nea. Ada Mugo, English, Time Look over there, Time Rap. The Ami Time, W.A.B. Rap, Time Rap. Ari Nia did Uji alone needed Bioji Labele At the Liz and Nijale Bear Balausido Sangamane Bear Amia the Udoyana Ah Moore Nia Gavama Sinibi I Chingo Matia Bulu Tiara Nia Gavama Sinibi lo They bam Nia Semanga Sopabade Ari Sia Muha, Pony Pitica, Doma Lesibade, Adam Nawoti me, Bemale, Ah Nawoti Mamia, Sapia Punga, Nippon Konya alone. Ari Nawati Mudogo, Jogong de Ya,
ပြောကြည့်လိုက်ဘာကုန်းနဲ့ကြောက်ကုန်းနဲ့လေးရောက်လာပြီးတော့အဲ့ဒီမှာကြောက်သေးရွှေတွေရောက်နေပေါ့အဲ့ဒါရောက်ရင်းနဲ့သံဝဋ္ဌိကကလေးမလေးနဲ့ကြောက်ကုန်းတဲ့အိမ်အောင်ကြတယ်အိမ်အောင်ကြတော့ကြောက်ကုန်းတဲ့ကရောက်ခမကိုရွှေတွေငွေတွေကြော့ပြီးတော့အဲ့ဒီသံဝဋ္ဌိပြည်သူလေးကိုသူ့ရဲ့မြို့ကိုခေါ်တတ်ပြီဘယ်ခေါ်သွားလဲသူ့ရဲ့မြို့ခေါ်သွားတော့အဲ့ဒီမြို့ကစိန်ရောင်မြရောင်ဗရမ ्या ရောင်ဖိတ်ဖိတ်တောက်နေတာပဲသိလှတဲ့မြို့တော်ကြီးဒါနဲ့အိမ်အောင်ကြတာဇနီးမောင်နှံပျော်တော့ပါတော့မြို့ကြီးရှောက်ကြတာတလားလောက်ကြာသွားတယ်ကြည့်ကြရမကုန်မို့တဲ့ဘလောက်ကြာသွားတလားလောက်ကြာတော့မှမင်းကလေးကပြောတယ်ကိုတဲ့သံဝဋ္ဌိကိုပြန်မယ်ဆိုတော့ယောက်ျားကပြောတယ်ကွာငါတို့စီမှာဒါတလားရှိတဲ့မင်းတို့ရဲ့သံဝဋ္ဌိမှာနှစ်ပေါင်း900ရှိသွားပြီဘလောက်တဲ့ငါဟာပိတ်တာတဲ့ယောက်ျားလေးကငါကနတ်ပိတ်တာငါတို့ရဲ့ပိတ်တာလောကမှာသာတလလောက်ထင်ရတော့လဲမင်းတို့ရဲ့ဘလောက်တဲ့သာဝတိမှာဘလောက်နှစ်ဘလောက်တဲ့နှစ်ပေါင်း900ဆိုတော့ကောင်မလေးကမယုံဘူးအာမန်တကယ်ကဟုတ်တယ်အဲ့ဒီတိုင်းပဲသူတော်ကောင်းတို့နတ်ပိတ်တာခေါ်သွားတာအဲ့တော့ဒီကလေးမလေးကသံဝတိမှာနေမယ်ဆိုအနှစ်900ရှိနိုင်တယ်အနှစ်ဘယ်လောက်ရှိနေတော့သူရဲ့ကံပစတတန်ကအနှစ်900သို့တော့သံဝတိမှာနေရင်တော့အနှစ်900သူမရှိဘူးတရားမှသူသိလိမ့်မယ်ဘာကြောင့်လဲသက်တမ်းကတရားတန်သက်တမ်းကဘယ်လောက်တန်သူတော်ကောင်းတို့မှတ်ထားတော့အသက်တရားတန်မှတရားတန်နဲ့ထိုက်တန်တဲ့အစားအစာပဲပေါ်ပါတယ်အသက်တရားတဲ့ဘိုးရှင်မဲ့အစားအစာမရှိနိုင်ပါအခုလက်ရှိဆိုမြန်မာပြည်မှာအစားအစာတွေဟာဟုတ်လားအာဟာရတကျသွားပြီဒါဘုန်းကြီးကဘုရားဟောနဲ့လက်တွေ့နဲ့ရှင်းရှင်းပြီးတော့ကြည်ပြီးသားကြည်ပါဘုန်းကြီးတို့ရန်ကုန်မှာ BBI ဟုတ်လားကိုရ MPF ခေါ်တာပေါ့စေဝါထုတ်လို့ဌာနဟောတော့ကဘာပလက်ဆေးပြဓာတ်ပြ10 မီလီဂရမ်2 မီလီဂရမ်နှလုံးထွက်ချင်ရင်ပြောင်းဖို့4 ဘူးလောက်ကထုတ်ရင်ရတယ်အခုဒုမီလာဘာပလက်ထုတ်ချင်ပြောင်းမှု10 ဘူးကထုတ်ရတယ်ပြောင်းမှုတွေဟာရတကျသွားပြီဘာတွေကျသွားဟိုတော့ကကော်လီဒရစ်လို့ခေါ်တာပေါ့ဟာလာလက်မောင်းကသွင်းရတဲ့အားစေးကျက်ဖတ်တကောင်ကထုတ်ရင်ရတယ်အခုဆိုရင်ကျက်ဖတ်9 ကောင်လောက်ကထုတ်ရတယ်ဒါကလွန်ခဲ့တဲ့နှစ်ပေါင်း40လောက်ကကျက်ဖတ်2 ဖတ်ထဲနဲ့ကျက်သား2 ဖတ်နဲ့တနေ့စာရက်ဒီလိုရရင်အခုကျက်ဖတ်9 ကောင်လောက်စားပေးရလိမ့်မယ်ကျက်သားကလည်းဈေးချိုတော့အတော်ပဲဟုတ်ကလားသူတော်ကောင်းတို့အာဟာရဓာတ်တွေကျသွားပြီဘာတွေကျသွားပြီလဲဒါအခုအသက်65နှစ်တန်းပါအခုလက်ရှိဖယားရှိတော်ကနှစ်ဘယ်လောက်တုံးတရားတန်းပြောကြည့်လိုက်ဘယ်လောက်တန်းတရားတန်းမှာတရားတန်းနဲ့တန်းနဲ့အစားစားတာပေါ်လိမ့်မယ်အခု65ဆိုတော့65နဲ့တန်းနဲ့အစားစားပေါ်မှာပေါ့ကြံဖန်တဲ့အစားအစာတွေဖြစ်လာပြီငါပြောသည်မယင်မဲနဲ့ခုဆေးထုတ်ပြီးတော့မှဲ့ခိုင်းအုံသီးလည်းပဲမယင်သေးဘူးဆေးထုတ်ပြီးတော့အသီးခိုင်းအသီးတွေကဇိမ့်ဆက်လိုက်ကုန်ပြီအာဟာရဓာတ်ရှိရလားစီးပွားရေးအမြင်သိကျသွားပြီပစ္စည်းကညံ့သွားတယ်ပေါ့ကိုင်းထားလိုက်အဲ့ဒါခုနကလေးမလေးဟာသံဝဋ္ဌိမှာနေမယ်ဆိုရင်အသက်900သို့တော့အသက်ကဘယ်လောက်တန်းတော့100တန်း200နဲ့သိနိုင်တယ်သို့တော့နတ်ပိတ္တာခေါ်သွားတာဆိုတော့ဟိုမှာနတ်ဩဇာစားခွင့်ရတယ်ဘာစားရပါလဲဒါကြောင့်သံဝဋ္ဌိပြည်သူလေးဟာပိတ္တာရဲ့ဘုံမှာအသက်900ရှိခဲ့တယ်လူပြည်ကအသက်900သူတို့ဒီဘယ်လောက်တော့1 လဘယ်လောက်တဲ့အချိန်ကိုမကြံဘူးလို့ထင်ရဘူးလားအဲ့ဒါနဲ့ခိုင်းအတင်းပူဇာပြီးတော့ငိုလို့ဗိဒ္ဓနတ်ဗိဒ္ဓကိုင်းကွာဒါဆိုရင်မင်းပြန်ရောမင်းမေကိုငါကြော့ကြတဲ့ရွှေတွေအခုရှိသေးတယ်မင်းတို့ရဲ့အိမ်ဟောင်းနေရာဒုပြီးတော့ရွှေတွေပြန်ဖို့ဂေါရမဖယားပွင့်နေပြီ
ဖယားကျောင်းတော်မှာငါဆွေတွေနဲ့ကျောင်းဆောင်လုပ်ပြီးတော့ငါစီကိုတန်းတက်လိုက်ပါကွယ်နဲ့ပိဋကကမှားလိုက်သေးကဲဒီနေရာဘာတော့တလနဲ့900ဘာနဲ့ပါလဲလူပြရပါလားနှစ်ပေါင်း900ပိဋကဘုံကတလားဒါပြခုနကယထာကြီးဟာအချိန်မဲ့တဲ့နေရာရောက်တာမဟုတ်ပါဘူးပိဋကတွေကခေါ်သွားတာဘာတွေကခေါ်သွားပါလဲအဲ့ဒါကလူမနဲ့ပိဋကကြီးတဲ့ဘာနဲ့ပါလဲအဲ့ဒါနံပါတ်3အုပ်စုနံပါတ်4ကလူဒီနဲ့ပိဋကမှာဘာနဲ့ပါလဲလူဒီနဲ့ပိဋကမှာကတော့ဘုန်းကြီးတို့ကတ္တဗဖရာရဲ့လက်ထက်အဲ့ဒါဟိမွန်တာတော်တဲ့မှာပိဋကမှာ900ပိဋကမှာဘယ်လောက်တဲ့ဗိဒ္ဓမ900စိတ်မရှာရွှေမရှာငွေမရှာပစ္စည်းတွေပေါ်လိုက်တာဝတ်စရာတွေနေစရာစားစရာတွေသို့တော့ဗိဒ္ဓမ900မှာတစ်ခုလုံးနေတယ်ဘာလို့ပါလဲတစ်ခုလုံးနေတယ်သိရောပေါ့ငါတို့မှာကြံနာအကုန်ရှိတယ်အဲ့ဒါလုံးနေတယ်အဲ့ဒါမရှိတယ်လားကောင်းတဲ့ပေါ့ကောင်းမရဲ့တို့ဘယ်လိုကြံရမလဲဗိဒ္ဓမတွေကအစည်းဝေးထိုင်နောက်တော့ဗိဒ္ဓမတယောက်ကအကြံပေးတယ်အမကြီးတဲ့ကျမတို့လင်ရအောင်လုပ်ကြဆိုရဲ့အဲ့တော့ဟောဒီကသရေသီးကိုရေထဲကိုဆွတ်မျောလိုက်မယ်ဒီသရေသီးကမြေเจ้าတိုင်မျောသွားရင်တော့လူထာနေရောက်လိုက်မယ်ယောက်ျားတွေများသရေသီးစားရဲ့လိုက်လာတော့အဆင်ပြေကောင်းပါရဲ့တဲ့ဗိဒ္ဓမတွေဘာမျောလိုက်တော့သရေသီးပြောလိုက်ဘာမျောလိုက်တော့အဲ့ဒါနဲ့သရေသီးကရေထဲမျောသွားအဲ့ဒီအချိန်မှာကိပိလမြို့ကဘယင်ကလည်းခင်းငါမြစ်ကိုပိတ်ပြီးတော့ရေချိုးတဲ့နေ့အဲ့ဒါခင်းငါမြစ်ရဲ့ပိုက်ကွန်ထဲမှာသရေသီးလာပြီးတော့တင်ပြီးမွေးလိုက်တဲ့သရေသီးဒါနဲ့သရေသီးရေတွေကဆက်ပြီးတော့ဘယင်ကိုဆက်သိကောင်းတာပဲဒါနဲ့ကြိုက်မဟုတ်ဆိုများမင်းတို့မြေကြောင်းတိုင်လိုက်တော့တရသီးစားကြသေးဒါနဲ့မုတ်ဆိုးတွေတော်နေပြီးတော့မြေကြောင်းတိုင်လိုက်ဟိမွန်တာကိုရောက်ပြီပြောလိုက်ဘယ်ရောက်သွားလဲအားလုံးပြောဘယ်ရောက်သွားအဲ့ဒါနဲ့ဟိမွန်တာလဲရောက်ကြောက်တရပင်တွေ့ပြီတရပင်လဲတွေ့လိုက်ကြောက်အဲ့ဒီနာမှာဗိမာန်ကြီးပိဋကမတွေမြင်ပြီတော့အဲ့ဒီမုတ်ဆိုးတွေကနတ်စည်းစိမ်စံသားမဲ့ကံမပါတော့ဗိဒ္ဓမလည်းမျောလန့်ကုန်ညအဲ့ဒါနဲ့ပြန်ပြေးခဲ့ပြီဒါနဲ့မုတ်ဆိုးတွေပြန်ပြေးလာတော့ဘယင်ကိုရှောက်မမဖျားတရေပင်တွေ့ခဲ့ပါတယ်ဖျားအဲ့ဒီတရေပင်နဲ့မလန့်မကားမှာဗိမာန်နဲ့အလွန်လှပတဲ့မင်းကလေးတွေမြင်ခဲ့ပါတယ်ဖယားဆိုတော့ဘယင်ကဟေးငါကိုယ်တိုင်ချီတက်မယ်ပါတယ်အဲ့ဒါနဲ့ဘယင်ချီတက်သွားသူတော်ကောင်းတို့ပြကြပါဆိုရဲ့ပိဋကမတွေနဲ့ဘယင်နဲ့အိမ်အောင်ကြတယ်3ရက်လောက်ကြာသွားပြီပြောကြည့်လိုက်ဘယ်နှစ်ရက်ကြာသွား3ရက်ပြည့်တော့မှဘယင်ကပြောတယ်နှမတော်တို့မောင်တော်တိုင်းပြည်ကိုပြန်အောင်မယ်ဆိုတော့ပိဋကမတွေကပြောတယ်မောင်တော်မပြန်နဲ့တော့ဗါတဲ့သမဟာနှမတော်တို့ဒီမှာသာ3ရက်လို့ပြောသေးတာမောင်တော်တို့ရဲ့လူကြီးမှာဆိုရင်နှစ်ပေါင်း150ကြာသွားပြီ3ရက်နဲ့150ဘာနဲ့ပါလဲအဲ့ဒါကလူဒီနဲ့ဗိဒ္ဓမာဖြေပါပိဋကပါတယ်အဲ့ဒါကအုပ်စု4ပေါ့အဲ့ဒါကဘုန်းကြီးတို့ပိဋကတော်တဲ့ကအိမ်တော်ရဲ့လက်တွေ့ပြောကြည့်ရအောင်မအိုးပင်သိလားမအိုးပင်ဆိုတာအဲ့ဒီကတကားတယောက်ဒီရရဲ့မြစ်ပေါက်ကနေဟိုဘက်ကိုပင်လယ်တဲ့ကိုငါးလုံငန်းသွားပြီအဲ့ဒီကျွန်းမှာပိဋကမနဲ့အိမ်တော်ကြခဲ့ဖို့တဲ့ဟောကြီးတို့သူ့เจ้าတော့အသေးစိတ်မသိကြရဘူးပေါ့အသေးစိတ်ဘုန်းကြီးရကြတာမော်လမြိုင်တန်ငါတဲ့အဲ့ဒီတန်ငါတဲ့ကတော့ဘလူးကျွန်းရဲ့အောက်နှကပင်လယ်ထဲမှာငါးလုံငန်းလုံမုံတိုင်းနဲ့ပါသွားလိုက်တော့သူကလည်းရောက်မိမသေးတာတလားလောက်ရှိအောင်မယ်
အဲ့ဒါလေမျောသွားပြီးတော့ပင်လယ်တွေကကျုံးမှသွားတင်တယ်အဲ့ဒီကျုံးကတိုင်ငါရွာကလေးတဲ့ဘာရွာလေးတဲ့အဲ့ဒါနဲ့တိုင်ငါရွာရောက်သွားတော့ကျန်ကျန်ဖမနေတဲ့ဆနိုင်အဲ့ဒီရွာမှာသူ့ရဲ့ဇနီးဟောင်းနဲ့အတော်လေးတူတဲ့မင်းကလေးအဲ့ဒါသွားတွေ့တန်ရောစင်ကမကုံတို့ပြောအဲ့ဒီမှာအိမ်အောင်ကြပြန်ပြီဒါနဲ့အဲ့ဒီကျွန်းကကလေးမလေးနဲ့အိမ်အောင်ကြမော်လမြိုင်သားကလေးအဲ့ဒီမှာနေတန်ငါလုံငန်းလုံးအဲ့လိုလုံရင်းနဲ့တနေ့ရောက်တော့သူ့ရဲ့ဇနီးကပြောတယ်ကိုတဲ့အိမ်ဆောက်ရဲ့အောင်တဲ့ကျမဇပ်ပွဲသွားကြည့်အောင်မယ်ဘာသွားကြည့်မလဲဟဲ့တော့ဟာငါရောလိုက်မှာပေါ့ကွာယောက်ျားကလိုက်ရှင်လိုက်ခဲ့လေမိမကလည်းခေါ်တယ်ညနေရောက်လေအိတ်ချင်းလေးနောက်တော့အိတ်ပြောသွားပြီအဲ့ဒါနောက်တစ်ပတ်လောက်ကြာတခါဇပ်ပွဲသွားကြည့် तू ကလိုက်မယ်ပြောမိလိုက်မယ်ပြောမိရင်အိတ်ပြောသွားအဲ့ဒါခဏကြုံတော့ဘယ်လိုလဲငါဇပ်ပွဲကိုလိုက်မယ်ပြောမိအိတ်ပြောနေတယ်ဒီတစ်ခါငါပြောင်းမြန်ပြောမယ်ကိုတဲ့ကျမဇပ်ပွဲကြည့်အောင်မယ်ငါတော့ကွာတဲ့မလိုက်တော့ဘူးအဲ့ဒါပြောတော့မအိတ်ချင်တော့အဲ့ဒါနဲ့အဲ့ဒီရွာကလေးမလေးတွေတောင်ပေါ်တက်သွားသူကနောက်ကလိုက်ချောင်းတယ်သစ်ပင်ကြားကလိုက်ချောင်းမော်လမြိုင်သားလေးကတောင်ပေါ်ရောက်တဲ့အခါခွေးနယ်ကြီးတကောင်ဗာကြည့်တယ်အဲ့ဒီခွေးနယ်ကြီးကအဲ့တက်လာတဲ့ကောင်မလေးတွေအတင်းကိုက်ပြီးတော့ခဲပြီဟာဂုတ်တွေကိုက်လက်တွေကိုက်ဘောင်တွေကိုက်အတင်းဆွဲခါဟာတောက်လှုပ်ချပစ်လိုက်ကလေးမတောက်လဲကြသွားရောမိကဟိုမိတွေချတောက်တောက်လဲပြီးရောတော့ကြတော့ကလေးမလေးတွေတောင်ပေါ်ပြန်ဖြစ်လာကြပြန်ပြီခွေးနယ်ကြီးကကိုက်ဆွဲချလိုက်မိတွေကထတောက်အဲ့ဒါမြင်တော့မှမော်လမြိုင်သားလေးဟာငါပိတ်တာကျွန်းရောက်နေပါလားလို့လန့်ပြီးတော့ပြေးလိုက်တာတညလုံးဟောလာဒီမနဲ့ခြေပေါ်တသားလေးပြေးလိုက်တာမနဲ့လင်းမပင်လေကန်းစာရောက်တယ်ဘယ်ရောက်ပါလဲအဲ့ဒါတညလုံးပြေးလိုက်ရတာသူ့မှာမောလို့တယ်သူကသာမောနာဗိဒ္ဓမတော့ငါလွတ်ပြီးအောင်မိတာဗိဒ္ဓမကရှိရနေပြုံးပြီးတော့ကျိုးနေတယ်မောင်ရဲ့ခွဲမသွားပါနဲ့တဲ့ဗိဒ္ဓမကအဲ့တော့ဗိဒ္ဓမကရှိတူလားသူကမကနဲ့သူပဲအစာကတ်ခဲ့ပြီးတော့ဟုတ်ကလားအတင်းဗိဒ္ဓမလက်နဲ့တာတော့မှဗိဒ္ဓမကပြောတယ်ကျမဟာအရင်ဘောကဇနီးဟောင်းတဲ့ဒီမှာပိတ်တာဖြစ်နေရပါတယ်ပြောမယ်နေဒီမှာဆက်ပေါင်းသင်းမှာမပြောလို့ပြန်ရင်လည်းပြန်မှာသို့တော့မော်လမြိုင်ကြရင်တော့တန်ဃာတွေပင့်ဆုံးကပ်ပြီးတော့အမျှဝေလိုက်ပါလို့ဗိဒ္ဓမှာလက်ခဲ့ရပူပါတယ်အဲ့ဒါမြည်ရီပေါ်ပိတ်တာတွေဗပိတ်တာတွေရဲ့အဲ့ဒါပါလဲလူဒီနဲ့ဗိဒ္ဓမှာအားလုံးဖြေပါတယ်ဘေးသားအဖြေနဲ့လှကြည်လားဘုန်းကြီးဟောတာ၄ညရှိပြီနော်ဘလောက်ဆိုဖြေတာတော့ဖို့ကောင်းပြီဘုန်းကြီးကနာယီနဲ့ဟောတာနာယီစစ်ရင်တရားပွဲသိမ့်တာပဲအဲ့ဒါဘေးသားကမဖြေတော့2ခွန်း3ခွန်းပြန်ကြော့မရတော့အချိန်မကုန်ဘူးလားအချိန်ကုန်ရင်တရားသားလျှော့လိုက်မယ်ဘုန်းကြီးကနာယီကြည့်ဟောနေတာနာယီပြည့်ရင်ဟာလာတဲ့အချိန်မကြံဘုန်းကြီးကတရားခွက်တွေဖြတ်ပစ်ထားခဲ့တာအဲ့ဒါဖြတ်ပြီးတော့ဟောရင်ဘေးသားနစ်နာလိုက်မယ်အဲ့တော့တခွန်းမေးတခွန်းဖြေပြောလိုက်ပါတယ်အဲ့ဒါကလူဒီနဲ့ပါတော့ပိဋ္ဌာမဘုန်းကြီးတို့ကဘာအေးမှလည်းတယောက်ရှိအဲ့ဒါဘုန်းကြီးသွားစစ်ခဲ့ပါတယ်အဲ့ဒါဘာလဲဆိုတော့ဘုန်းကြီးတို့ကဘာအေးကသူ့ရဲ့ညီလေးပိဋ္ဌာမနဲ့အကြောင်းပါနေလို့ဘုန်းကြီးကိုအကူကြီးတောင်းလို့သွားကြရဒီရမလည်းမနေ့ကတယောက်ဘုန်းကြီးကြောင်းလာတွေ့တယ်ပေါ့သူတို့အထင်ကတော့ပိဋ္ဌာဟောလာလောက်ထားတဲ့ထနာပေါ့ဘုန်းကြီးအဲ့ဒါနကြနဲ့ဘာနဲ့ဆက်လိုက်တော့မဟုတ်ပါဘူးရိုးပါကိုင်းထားအဲ့ဒီကဘာအင်းကတော့ဘုန်းကြီးကိုပင့်ဒါနဲ့ဘုန်းကြီးလိုက်သွားကဲငါလိုက်ကြည့်မယ်ညနေပိုင်းဘုန်းကြီးနဲ့သူ့အကိုနဲ့သွားပြီးတော့သမီးစားချိန်တာသွားချောင်းညလူငယ်လေးကဒီလိုလက်ကလေးလှမ်းလို့တင်ထားတယ်တင်တော့ဘုန်းကြီးကြည့်တယ်
bao tiền thả ra đâu à là lẽ cái lẽ yang li bọt đại na la tu tiền ra lẽ mới xịu đi nam mà à má cái mới xịu lẽ cái lụt tiền thả đấy tu này mà lụt nhau thay nè bông mà phong như đó mà tôi à bu ai đã xem phía ai đã phải à xem phía ai đã để biết được nhỉ để hoa bây giờ mà để biết được mình à bu tôi ai đã bùi thả ra ai đã nè phong như ai đã tôi lại đó tôi ở trong phía mấy chỉ để bỏ các bạn ấy phải ra mà đền này cái lý mà lý đi à khi bị ông mà họ là đặc khu biểu lộ sát lộ về ai đã xem này nhá đi giao người ai đi tôi à nhỉ lý cái đó nhỉ mà lý để bà cô nhỉ bây giờ mà lại ô chấm mà sao chụp biểu lộ ai đã nè tu bà cô đó sai đó sao chụp lấy giá đó bị đại biang bê chỉ tu tiền nè nào đó mấy sự phi nào đó mấy đà họ là sẽ ta để bỏ nào bây giờ đó bây giờ mà nè khăn chơi tu miếng gì để mà đó bây giờ mà trên sát tu hàng tu bà đấy họ như được nói chào gì đó mà tu vào tu theo đó cái biểu này đó vậy tu phát ra rồi là ai nè quá là dịp xịn ai ra nè họ như hàng mấy gì tu khai lấy mẹ lo ai để miam cái sạp xịn xí lấy bà đấy nào cha đó mà là đâu bỏ tu nhỉ là dù mất đã phiền lo nào lấy sử dụng tiền lấy ai ra bà đấy đó lưu đi nè bây giờ mà nào nằm bằng áo sưu cả bây giờ nè tu yêu mẹ đấy biểu lại bà nè bà tu yêu mẹ ở đó hi muốn đạt đó mà gì đấy ấy đi tiếp bên Allah san nè lưu mà nè chưa sửa đủ để ở đi đi đấy akong đủ ra đi vào đó thôi ấy đó akong đủ đó ấy đi tiếp đi của bây giờ thì cả dân đi phía nè bao nhiêu đấy đi này cái mà Korea nàng mà lưu này tụi đấy ở bên điều gì vậy đấy, ai là bà đi bà lấy, yang cầu mà Asia trên này giàu đi, ai là bà lấy, Korea trên sen này bà đấy, ai là cái Âu Su chắc là bây giờ đi nơi đấy sao, bây giờ đi đã nói với khai gì nè, bà lưu gì nè, lấy sao mà nực cá nè, in nong chắc cái bố bà đấy. Ai là bà đó lấy sản nè bây giờ bà nè bà lẽ cái họ như được Âu Su liền nói cho bà rồi vậy Âu Su liền cái đó bây giờ phía đấy ở trong những ác đồ gì đấy bà con đó bây giờ phía đấy ở trong những ác đồ cả chú sẽ xe bà xe bà đấy cái đâu mà bây giờ và gì gan lý mà nè mình nói gan tốt mà bạn em nhớ xem nhiều cái gan tốt mà các bạn lẽ bạn nào đi bà đại bây giờ đây na đa na bây giờ cả mấy tu mấy sa ra để ta khổ mù cả mấy tu số chỉ lại bà đấy tu để ta đã tu ra mà để yêu ra cả mà còn tao chân à ra họ là cái đốt trái đồng mà ai để phá chế được khó cái để tốn những cái để biến bây giờ xây dựng bao giờ ai ở trong cái ban na đi bà đã tu ta có ta phá hiện ra mũ cái biến bây giờ để biến trong nhà ông mà lâu nhà họ bị để bỏ cái alo ngã yang na phía ra má gì má bao gì bỏ cái lý đi cái bố phía bề cái lý đi cái má nhà bố bây giờ con để cái em rồi lấy sản ta mua của biển xí à, lấy sản ta để khang, ayo rồi xây dựng đó em ba bây giờ phía đó ba đàn lên, ayo rồi bây giờ phía lại ba bây giờ đấy, để cái lùm nhà ata bầu như cô, xây cả xuôi đó em ba bây giờ phía đó ba đàn lên, ata để bây giờ, ata để phía xí cô miếng mi mấy năm nhà thốt đại bà bây giờ phía đã bà đã lên mấy mươi xe bây giờ ông mà xem đi đã qua cũng mấy cô cũng học cái là ông từ đi nhà nông dân học cái là cái lấy đi phía bên nó đã cái lùm nhà ta để cái là nè thốt đại để cái này lên là ngồi xây dựng đại bà bây giờ phía đã bà đã lên là mươi xe bây giờ
တတ္တဝါကိုမြားနဲ့မြားပြစ်တတ်လို့မြားကိုစိတ်ဆက်သွားရင်မြားမွေးရှည်ဗိဒ္ဓအဲ့ဒီဗိဒ္ဓကလွတ်လာရင်ဘာအကောင်ဆက်ဖြစ်ပါသလဲဖြူကောင်ဘာကောင်နဲ့အလုံးဖြစ်ရဘာကောင်နဲ့ဖြူကောင်ဖြစ်တတ်တယ်သူတော်ကောင်းတို့တကယ်လို့များအနဲ့များထိုးတတ်ခဲ့ရင်တော့ဘာဗိဒ္ဓတဲ့အာမွေးရှည်ဗိဒ္ဓဘာဗိဒ္ဓတဲ့အဲ့ဒီဗိဒ္ဓကလွတ်ရင်ဘာဆက်ဖြစ်ပါသလဲခူကောင်ဘာကောင်နဲ့ဗိဒ္ဓတဲ့နှုတ်လေးလာကြီးလားဘာကောင်နဲ့ခူကောင်သူတော်ကောင်းတို့တကယ်လို့များအဲ့ဒီတလိษံကိုများအရေးကုန်ခွာတတ်မှရင်ဘာဗိဒ္ဓဖြစ်တတ်ပါသလဲအရေးကုန်ခွာဗိဒ္ဓမေကုံနဲ့အဖြေကထည့်ထားပြီးသားပါသူတော်ကောင်းတို့ဘယ်လိုတတ်တာတော့အရေးကုန်ခွာပြီးတော့တတ်ဘယ်လိုတတ်လဲဘာဗိဒ္ဓဖြစ်တတ်ပါသလဲအရေးကုန်ခွာခိတ္တတကယ်လို့များမီးနဲ့များတတ်ခဲ့ရင်ဘာဗိဒ္ဓဖြစ်တတ်ပါသလဲမိသရေပိဋ္ဌာပြောလိုက်ဘာပိဋ္ဌာတဲ့ခေါင်းမြန်ဖြတ်တတ်ခဲ့ရင်ဘာပိဋ္ဌာပါလဲခေါင်းမြပိဋ္ဌာဘဲရီချက်တွေစိတ်တွေကိုလဲများလှိတတ်ခဲ့ရင်ဘာပိဋ္ဌာဖြစ်တတ်ပါသလဲခေါင်းမြပိဋ္ဌာဘာပိဋ္ဌာတဲ့အဲ့ဒီခေါင်းမြပိဋ္ဌာဘာကလွတ်လာတိဋ္ဌံဖြစ်တော့ဘာတိဋ္ဌံပါလဲခေါင်းမပါတဲ့တိဋ္ဌံဘာကောင်ကြီးပါလဲကဏ္ဍနေခေါင်းပါရလားအဲ့ဒါခေါင်းမြပိဋ္ဌာရဲ့ကျွေးကြံနေငရဲကျွေးကြံပိဋ္ဌာခံပိဋ္ဌာကျွေးကြံတိဋ္ဌံခံတိဋ္ဌံကျွေးကြံလူကခံနောက်ဆုံးလူဘဝတရားဆက်တယ်အကုသိုလ်ကမဆက်ဘူးလားကဲမိဘကိုစော်ကားခဲ့ရင်ဘာပိဋ္ဌာဖြစ်တတ်ပါသလဲကိုညင်းသေးရတဲ့ဗိဒ္ဓဘာဗိဒ္ဓတဲ့အဲ့ဒီဗိဒ္ဓဘောကလွတ်လာလို့ရှိရင်တိဋ္ဌံဖြစ်ရင်ဘာလောက်ရပါလဲကိုဆက်ပြီးတော့ညင်းသေးရတယ်မညင်းသေးဘူးလားအဲ့ဒီကလူပြန်ဖြစ်ရင်ဘာလောက်ရပါသလဲကိုတတ်သေးရတယ်မခဲ့နော်တချို့ရည်တဲ့ခုံချသေးရှိဘူးလားတချို့လက်ဓာတ်နဲ့ထိုးသေးတာမရှိဘူးလားတချို့လည်းဘာလဲကျိုးဆွဲချသေးချို့လည်းဘာအစိမ့်တောက်သေးတာမရှိဘူးလားအဲ့ဒါဘယ်ကလက်ကြမှာလဲမိဘကိုစော်ကားခဲ့တဲ့လက်ကြံအကုသိုလ်တွေသူတော်ကောင်းတို့ကြောက်စရာသိကောင်းတယ်မိဘမြန်သိစော်ကားလို့ဆဲလိုက်ရမ်းလိုက်တတ်လိုက်မြန်လုပ်မယ်ဆိုရင်ဒီဘဝဘာဖြစ်တတ်တယ်လဲမြေတောင်မှမြို့နိုင်တယ်ဘ누구ပါလဲမြို့သွားတာမြေမောင်ပြာတော်သေးဒီကမောင်ပြာသိဘုန်းကြီးလွန်ခဲ့တဲ့နှစ်ကဖြာပုံမှာဟောတော့ကလက်နဲ့အောက်ကိုဒီကပြတယ်သိအောင်လို့အမောင်ပုတယ်ဖြစ်လိုက်ကြလေရောဟုတ်ကလားမောင်ပြာနဲ့မောင်ပုခတ်စင်စင်ပဲအကဲထားသူတော်ကောင်းတို့ဗါတဲ့မောင်ပြာဘယ်ရပါလဲသူဟာမြေတဲမြို့နဲ့ဘယ်ရွာတဲ့တေမေတ္တပါဠရေသဖမ်းမရွာဘယ်ရွာအဲ့တော့ကိုညှင်းစေရတဲ့ပိဋ္ဌာဖြစ်တတ်တယ်အရိယာကြီးတွေတတ်မိရင်ဘယ်ပိဋ္ဌာဖြစ်တတ်ပါသလဲတူထုခံပိဋ္ဌာဖြစ်လိုက်ပါပိဋ္ဌာတဲ့အဲ့ဒါဘုန်းကြီးတို့3ညဟောတဲ့တရားပြန်ပြီးတော့ဖော်ပေးပါတယ်ကဲအဒိဏဒါနကံဘာကံနဲ့ခိုးမှုလို့ဘာသာပြရင်မလုံလောက်ပါဘူးမတရားယူမှုဘာမှုတဲ့မတရားယူတာဆိုရင်အာရဏနာနဲ့ထည့်လိုက်အခုနကခလေးမလေးအရင်ဆုံးဘာလုပ်ထားစီသွေးလောက်တစ်ဖက်ကဘာလို့အရေးရောက်တစ်ဖက်ကဘာလို့အထက်ခိုးအဲ့ဒါဘာဖြစ်သွားလဲကိုတုံးလုံးပိတ်တာဘာပိတ်တာတဲ့သူများဟာမတရားယူရင်အဲ့ဒါဖြစ်တယ်နောက်တော့ကောင်းတို့ခိုးတာဝှက်တာနေရာမှာပြောင်းနာတောင်မှလိုက်ပါတယ်ဝှက်ကျွေးကပါတယ်ပြောင်းနာတော်ကောင်းတို့တခါတော့ကမြင်းမြူရှင်နတ်ကြီးလှလိုက်တဲ့မြင်းကြီးသိတ်လေလှသိတ်လေကြီးပေါ့အဲ့ဒီနတ်ကြီးက
သူခန္ဓာကိုယ်ကငွေးချိန်သင်းပြနေတယ်အနံသိတ်ကောင်းတယ်လို့တော့သေချာကြည့်လိုက်တော့နတ်ကြီးကလုံကြီးအေးကြီးမပါဘူးတဲ့အဲ့ဒါနဲ့ဘေးကမေးပြန်ဟာအသင်္နာမင်းကြီးဘယ်လိုလဲမြင်းမြူကြီးဘာကြောင့်ရဝါငါလူဘွားတော့ငါရွှွညွန့်ဘွဲ့အိုင်ကလေးဗာလေတဲ့အဲ့ဒီရွှွညွန့်ဘွဲ့အိုင်လေးမှာကွာခြေလန်းကတလန်းလဲမကနှလန်းလဲမရှိချီအဲ့ဒါနဲ့ငါကတဲ့အနန်းကနွားကောင်းရိုးကြီးယူလာပြီးတော့ခြေတော့နင်းရအောင်တထောက်စာငါတရားခင်းခဲ့တယ်ဘာလို့ခဲတရားခင်းတဲ့ကုသိုလ်ကြောင့်နဲ့နတ်ဖြစ်တဲ့ကဘာရတော့မြင်းမြူကြီးဖြေလိုက်ပါယံဘိသဖြေပါအောင်ဘာယမြင်းမြူကြီးရဒါနဲ့နေပါအောင်ဗျာခမည်းရဲ့ခန္ဓာကိုယ်ကအနတ်နေသိပ်သင်းပါလားအနံကောင်းတာဘာကြောင့်လဲလို့မေးလိုက်တော့သူများကိုကျေးဇူးတင်တတ်လွန်းလောဗါတဲ့ကျေးဇူးလည်းတင်တတ်တယ်ကျေးဇူးကိုလည်းအမြဲတမ်းထုတ်ဖော်ပြောလို့ရှိတယ်သူတော်ကောင်းတို့ဒီတရားဘောကြီးသူတော်ကောင်းတို့ကတော့အသာလေးထိုင်ပြီးတော့နှလိုက်တာတရားပွဲအကျိုးဆောင်အဖို့အတော်ဒုက္ခမြတ်တတ်တယ်ပင်မညာတယ်ပေါ့ဟောတဲ့ဘုန်းကြီးလည်းပင်မနာပဲတက္ကະတို့ကအသာလေးထိုင်ပြီးတော့နာရတာမသက်သာဘူးလားကျေးဇူးကမတင်ညာဘူးလားကျေးဇူးအလွန်ကြီးတယ်ဘုန်းကြီးတို့လည်းပင့်သူရှိမှဟောရပင့်သူကဘလားရှိဟောသူမရှိငေါဖြစ်ပါမလားဘုန်းကြီးလေးဟောဒီအဲ့ဒီ1950ခုနှစ်က